ကျွန်တော်တို့ဒီနေ့ဒီခမ်းမဲ့အချိန်ကတော့ဘော်ဒါရီတောင်းဆိုထားတဲ့အချိန်ပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးအချိန်မှာပါတဲ့ခေါ်လေးတွေပြပါမယ်။ဆိုထားတဲ့အချိန်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးအချိန်မှာပါတယ်
ခေါ်လေးတွေပြပါမယ်Rock and roll.